social media platform တွေအများကြီးပေါ်နေတဲ့အခုခေတ်မှာကိုယ့်ရဲ့လုပ်ငန်းကြော်ညာဗီဒီယိုပဲဖြစ်ဖြစ် personal vlog တွေပဲဖြစ်ဖြစ် platform တစ်ခုတည်းပေါ်မှာတင်ဖို့မလုံလောက်တော့ပါဘူး။အဲ့ဒီအတွက် platform အစုံမှာတင်နိုင်အောင်လို့သက်ဆိုင်ရာ social media like video site တွေကိုအစုံထုတ်ပေးဖို့လိုအပ်လာပါတယ်။အဲ့လိုမျိုး video တစ်ခုတည်းကို size မျိုးစုံထုတ်နိုင်ဖို့အတွက် Premiere ရဲ့အစောဆုံး AI တစ်ခုလို့ပြောလို့ရတယ် auto reframing ကကူညီပါလိမ့်မယ်။ကျွန်တော်တို့ AI အကြောင်းတွေကိုအခုလောက်ကြည်ကြဲပြန့်ပြန့်မပြောခင်ကတည်းက Premiere Pro ရဲ့2020cc version မှာဒီ AI လေးကိုထည့်ပေးလိုက်တာဖြစ်ပါတယ်။ Auto Reframing ဆိုတာကတော့ AI နည်းပညာကိုသုံးပြီးတော့ video တွေကအရုပ်တွေရဲ့လှုပ်ရှားမှုတွေကိုထောက်လှမ်းပြီးတော့ keyframe လေးတွေကိုအလိုလျောက်ထည့်ပေးသွားတဲ့ Premiere Pro ရဲ့ effects တစ်ခုဖြစ်ပါတယ်။ဆိုတော့ဒီနည်းပညာကိုသုံးပြီးတော့ vertical video တွေ square video တွေဒါမှမဟုတ်ကိုကြိုက်တဲ့ size အချိုးနဲ့ video တွေကိုပြန်ထုတ်တဲ့အခါမှာအရန်ကိုအချိန်ကုန်တက်တာသွားပါတယ်။အခုကျွန်တော်ရဲ့ timeline ထဲမှာဆိုလို့ရှိရင်စောစောကကြည့်ခဲ့ရတဲ့ video လေးကို edit လုပ်ထားတာကိုတွေ့ရမှာပါ။အဲ့တော့ auto reframing ရဲ့လုပ်ဆောင်ချက်ကိုအရင်ကြည့်ဖို့ sequence အသစ်လေးတစ်ခုကိုစောက်လိုက်ပါမယ်။ sequence အသစ်စောက်မယ်ဆိုတော့ကျွန်တော် project window ရဲ့အောက်ဆုံးမှာရှိတဲ့ new item လေးကိုနှိပ်လိုက်မယ်။ဒီထဲကနေပြီးတော့မှ sequence ကိုသွားပါမယ်။ဒီမှာဆိုရင်ကျွန်တော်က sequence preset ကိုမသုံးတော့ဘဲနဲ့ဓာတ်ရိုက်ပဲဒီဘက်က setting ထဲကိုသွားလိုက်ပါမယ်။ setting ထဲမှာဆိုရင်သူ့ရဲ့ time base ကို30 frame per second ထားလိုက်မယ်။ frame size မှာဆိုလို့ရှိရင် TikTok အတွက် vertical video လေးစောက်ချင်တာဖြစ်တဲ့အတွက်ဒီမှာ frame size ရဲ့ width မှာဆိုလို့ရှိရင်540ထားလိုက်မယ်။သူ့ရဲ့ height မှာဆိုလို့ရှိရင်တော့960ထားလိုက်ပါမယ်။ပြီးရင် enter ခောက်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ timeline ထဲမှာ sequence 5ဆိုပြီးတော့ဝင်သွားပါပြီအဲ့တော့ကျွန်တော်တို့ရဲ့ monitor ကလည်း vertical လေးဖြစ်နေတာကိုတွေ့ရပါမယ်ဒီဘက်ကကျွန်တော် video လေးကို timeline ထဲကိုကျွန်တော်ဆွဲချပါမယ် timeline ထဲကိုဆွဲချလိုက်တဲ့အခါမှာအခုလို warning sign လေးပေါ်လာပြီအဲ့တော့ကျွန်တော်က keep existing setting ကိုပဲကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ video လေးကဒီထဲမှာပေါ်လာပါပြီအဲ့တော့ကျွန်တော် timeline လေးကို zoom နဲ့ချဲ့လိုက်ပါမယ်ပြီးရင်ကျွန်တော်တစ်ချက်လောက် play လိုက်ပါမယ်အခုဆိုရင်မြင်ရတဲ့အတိုင်းပါပဲ skate စီးနေတဲ့လူကကျွန်တော်တို့ video ရဲ့ frame ပြင်ဘက်ကိုထွက်သွားတာကိုတွေ့ရပါလိမ့်မယ်။အဲ့လိုအခြေအနေမျိုးမှာဒီလူကိုကျွန်တော်တို့က video ရဲ့ frame ထဲမှာအများအားရှိနေခြင်းနဲ့ဆိုရင်တော့ကျွန်တော်တို့က frame by frame လိုက်ပြီးတော့ video ရဲ့ position ကိုလိုက်ပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ auto reframe effect လေးကိုဒီ video ထဲကိုထည့်ကြည့်ရအောင်။ဒါဆိုရင်ကျွန်တော်တို့ကဒီဘက်က effect window ထဲကိုသွားပါမယ်။ effect window ထဲမှာဆိုလို့ရှိရင် video effect ကိုဖွင့်လိုက်ပါမယ်။အဲ့တော့ဒီမှာဆိုရင်ကျွန်တော်က auto reframe လို့ရိုက်ချလိုက်ပါမယ်။ auto reframe auto reframe ဒါဆိုလို့ရှိရင်ဒီမှာ auto reframe ဆိုတဲ့ effect လေးကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီ effect လေးကိုကျွန်တော် video clip ထဲကိုဆွဲထည့်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒီအောက်မှာ auto reframe က analyze လုပ်နေတာကိုတွေ့ရပါလိမ့်မယ်သူက video ထဲမှာပါတဲ့လှုပ်ရှားမှုတွေကို auto detect လုပ်နေတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ auto reframe လေးပြီးသွားပါပြီဒါဆိုရင်အစကတစ်ခေါက်လောက်ပြန်ကြည့်ရအောင်အခုဆိုရင်တော့မြင်ရတဲ့အတိုင်းပဲကျွန်တော်တို့ skate စီးနေတဲ့လူက video frame ရဲ့အပြင်ဘက်ကိုလုံးဝထွက်မသွားတော့ပါဘူး auto reframe က detect လုပ်ပေးတဲ့အတွက်ဒီလူကအများအား video frame ထဲမှာပဲရှိနေတာကိုတွေ့ရပါတယ်ဒါကတော့ video clip တစ်ခုထဲမှာပဲကျွန်တော်တို့က auto reframe effect ကိုထည့်ရဖြစ်ပါတယ်အကယ်၍ဒီဘက်က sequence လိုမျိုးကျွန်တော်တို့ final edit လုပ်ပြီးသား video တွေကိုပေါ့အခုလိုမျိုး auto reframe လုပ်မယ်ဆိုရင်ရောဘယ်လိုလုပ်ရမလဲဒါကိုကျွန်တော်တို့ဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့တော့အရင်ဦးဆုံးကျွန်တော်တို့ timeline ထဲမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ adjustment layer တွေရှိနေတယ် transaction တွေထည့်ထားတယ် audio effect တွေထည့်ထားတယ်နောက်ပြီးတော့ title motion တွေထည့်ထားပါတယ်အဲ့တော့ဒီ sequence တစ်ခုလုံးကိုကျွန်တော်တို့က auto reframe လုပ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က project window တွေကိုပြန်သွားလိုက်ပါမယ် project window တွေကိုသွားပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ဒီ sequence ကိုအရင်ဆက်လက်ပေးထားပါမယ်ဆက်လက်ပေးပြီးသွားလို့ရှိရင်ကျွန်တော် right click ခောက်လိုက်ပါမယ် right click ခောက်ပြီးပြီဆိုရင်တော့ဒီမှာ auto reframe sequence ဆိုတဲ့ option လေးကိုနှိပ်လိုက်ပါဒါဆိုရင်ဒီ window လေးကျလာပါမယ်ဒီမှာဆိုရင်ကျွန်တော်တို့က sequence ရဲ့နာမည်ကိုပေးလိုက်ပါမယ် sequence ရဲ့နာမည်ကိုကျွန်တော် TikTok လို့ပေးလိုက်မယ် TikTok လို့ပေးလိုက်မယ်သူ့ရဲ့ aspect ratio ကိုလည်း vertical ratio အနေနဲ့916ပေးထားပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် motion tracking မှာဆိုရင်သူ့ရဲ့ default ကတော့ default ကိုရွေးထားပါတယ်ဒီနေရာမှာကျွန်တော်တို့က video ထဲမှာပါနေတဲ့ slower motion လို့ခေါ်တဲ့ဖြည်းဖြည်းလေးလှုပ်ရှားတာကို detect လုပ်မှာလား faster motion လို့ခေါ်တဲ့မြန်မြန်ကြီးလှုပ်ရှားတာကို detect လုပ်မှာလားဆိုတော့ရွေးလို့ရပါတယ်အကယ်အဲ့နှစ်ခုလုံးကိုမရွေးချင်ဘူးဆိုရင်တော့ကျွန်တော်တို့ default အနေနဲ့ထားခဲ့လို့ရပါတယ်ဒီမှာတော့ကျွန်တော်က faster motion ကိုရွေးပါမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ video ထဲမှာလှုပ်ရှားမှုအမြန်တွေပါနေလို့ဖြစ်ပါတယ်အောက်မှာဆိုလို့ရှိရင် clip nesting option ရှိပါတယ်ဒီမှာဆိုလို့ရှိရင် option ကနှစ်ခုရှိပါတယ်အပေါ်ကတစ်ခုကတော့ don't nest clip ပါအောက်ကတစ်ခုကတော့ nest clip ဖြစ်ပါတယ်အကယ်၍ကျွန်တော်တို့ရဲ့ timeline တွေမှာ adjustment layer တွေရှိနေတယ် transition တွေရှိနေတယ်ဆိုလို့ရှိရင်တော့ don't nest clip ကိုပဲရွေးပေးပါဘာကြောင့်လဲဆိုတော့အကယ်၍ nest clip ကိုရွေးလိုက်မယ်ဆိုလို့ရှိရင်ဒီ adjustment layer တွေ transition တွေအကုန်လုံးကိုသူက remove လုပ်လိုက်မှာဖြုတ်ပစ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်က don't nest clip ကိုပဲရွေးပြီးတော့မှ create လုပ်လိုက်ပါမယ်
အခုဆိုရင်ဒီအောက်ဘက်မှာ analyzing for auto reframe ဆိုပြီးတော့ auto reframe လုပ်ဖို့ AI က detect လုပ်နေပါပြီဒီဘက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ TikTok ဆိုတဲ့ sequence တွေတစ်ခုရသွားပါပြီအဲ့တော့ဒီ TikTok ဆိုတဲ့ sequence ထဲမှာကျွန်တော်တို့ဆက်ထားတဲ့ video တွေအားလုံး transition တွေအားလုံး adjustment layer တွေအကုန်လုံးကဒီထဲကိုရောက်လာတာကိုတွေ့ရပါမယ်ဒီမှာဆိုရင်သူ့ရဲ့မူရင်း action ဆိုတဲ့ sequence ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အခုထပ်ပြီးတော့စောက်လိုက်တဲ့ auto reframe sequence ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ video လေးကိုတစ်ချက်ကြည့်ရအောင်အခုဆိုလို့ရှိရင်မြင်ရတဲ့အတိုင်းပါပဲကျွန်တော်တို့ဗီဒီယိုထဲမှာပါတဲ့အရေးကြီးတဲ့အရုပ်တွေမှန်သမျှကကျွန်တော်တို့ဒီ vertical frame ထဲမှာပဲအတက်နိုင်ဆုံးမလွတ်အောင် auto reframe ကထည့်ပေးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့အခုလိုပဲကျွန်တော်တို့ vertical video တွေစောင့်နိုင်တယ်လို့ square video တွေလည်းစောင့်နိုင်ပါတယ်အဲ့လိုမျိုးစောင့်ချင်တယ်ဆိုရင်တော့စောစောကလိုပဲကျွန်တော်တို့မူရင်း sequence ကိုသွားပြီးတော့ right click ခောက်မယ် right click ခောက်ပြီးသွားလို့ရှိရင်ကျွန်တော်တို့ auto reframe sequence ကိုထပ်ပြီးတော့စောင့်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က Instagram လို့ရိုက်လိုက်ပါမယ်IG လို့ပဲကျွန်တော်ရိုက်လိုက်မယ်ညံသွားအောင်လို့အဲ့တော့ဒီမှာဆိုရင်ကျွန်တော်1:1 ratio ပေးလိုက်မယ် motion track မှာဆိုလို့ရှိရင် faster motion အောက်မှာ donut clip ပြီးလို့ရှိရင်ကျွန်တော် create လုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာ IG ဆိုတဲ့ sequence တစ်ခုထပ်ဆောက်နေပါပြီဒီအောက်မှာလည်း analyze ထပ်လုပ်နေတာကိုတွေ့ရပါမယ်အခုဆိုလို့ရှိရင်ကျွန်တော်တို့က version 3မျိုးနဲ့ထုတ်ထားတာကိုတွေ့ရတယ်ပထမဆုံး version ကတော့သူ့ရဲ့ original version 69 version ဒုတိယ version ကတော့ TikTok version vertical 916 version ဒီတတိယ version ကတော့ Instagram version ပေါ့နော်1:1 ratio square ratio နဲ့ထုတ်ထားတာကိုတွေ့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းအလားတူပဲဗီဒီယိုရုပ်တွေအကုန်လုံးကကျွန်တော်တို့ရဲ့ frame ထဲမှာပဲရှိနေတာကိုတွေ့ရပါမယ်အဲ့တော့ auto reframe ကိုသုံးမယ်ဆိုလို့ရှိရင်သတိထားမှာတစ်ခုကတော့ကျွန်တော်တို့ sequence ကနေပြီးတော့ပဲ auto reframe ကို create လုပ်လို့ရပါမယ်ဒီ video ကနေပြီးတော့မှကျွန်တော် auto reframe ကို create လုပ်လို့မရပါဘူးဒီမှာဆိုလို့ရှိရင် auto reframe ကမှိန်နေပြီးတော့ disable ဖြစ်နေတာကိုတွေ့ရပါတယ်အဲ့ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့ video ကနေ direct auto reframe sequence ကိုစောက်လို့မရပါဘူး sequence တစ်ခုကနေပြီးတော့မှပဲကျွန်တော်တို့က auto reframe sequence ကို create လုပ်လို့ရပါတယ်ဒါကတော့ Premiere Pro မှာပါတဲ့ auto reframing ကိုသုံးပြီးတော့ကိုလိုချင်တဲ့ video size တွေကိုအဆင်ပြေပြေနဲ့ export ထုတ်နိုင်တဲ့နည်းလမ်းပဲဖြစ်ပါတယ်